မင်္ဂလာပါရှင်အခုတခါပြောပြပေးမယ့်အကြောင်းအရာကတော့သူတော်ကောင်းအကျင့်နဲ့သူရုံမှာအကျင့်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ရှင်ဒီအကြောင်းအရာလေးကိုပြောပြပေးမိမှာတော့ကျမတို့ရဲ့ channel လေးမှာအသိပညာဗဟုသုတပေးနဲ့အကြောင်းအရာများစွာကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel လေးကို subscribe မလုပ်ရသေးပါက subscribe လုပ်ပြီးဖို့အတွက်မေတ္တာရပ်ခံပါတယ်ရှင်အခါတပားမှာမြတ်စွာဘုရားဟာတာဝတိမြို့ဝိတာခရဲ့ပုဗ္ဗာယုံကျောင်းတော်မှာသတင်းသုံးတော်မူပါတယ်။အဲ့ဒီအခါကလာပြည်နေညတညမှာမြတ်စွာဘုရားဟာလွင်တီးပြင်မှာထိုင်နေတော်မူပါတယ်။ယဟန်ပေါင်းမြတ်စွာကလည်းမြတ်စွာဘုရားကိုချမ်းရံပြီးထိုင်နေကြပါတယ်။အဲ့ဒီအခါမှာမြတ်စွာဘုရားကတိတ်ဆိတ်ငြိမ်သက်စွာထိုင်နေကြတဲ့ယဟန်များကိုကြည့်တော်မူပြီးအခုလိုမိကြတော်မူခဲ့ပါတယ်ယဟန်တို့သူယုံမာဟာသူယုံမာကိုဒီသူဟာသူယုံမာပဲလို့မသိနိုင်သူယုံမာဟာသူတော်ကောင်းကိုလေအဲ့ဒီလူဟာသူတော်ကောင်းလို့မသိနိုင်ပါဘူးယဟန်တို့သူယုံမာဟာသူယုံမာအချင်းရှိတယ်သူယုံမာတို့ကိုစီကတ်တက်တယ်သူယုံမာတို့ရဲ့အကြံအစီကိုကျင်စီလေးရှိတယ်သူယုံမှအတိုင်းမင်းကိုတိုင်းမင်းလေးရှိတယ်။သူယုံမှပြောလေးရှိတယ်။သူယုံမှအလုပ်ကိုလုပ်ကင်လေးရှိတယ်။သူယုံမှအယူကိုယူလေးရှိတယ်။သူယုံမှတို့ရဲ့လှူနှီးမျိုးနဲ့လှူလေးရှိပါတယ်။တယဟန်တို့သူယုံမှအကျင့်ရှိပုံကတော့သူယုံမှဟာယုံကြည်မှုတရားတရားမရှိဘူး။အရှက်မရှိဘူး။အကြောက်တရားမရှိဘူး။အကြအမြင်နေတယ်ပြင်းရည်ရယ်တတိမိရယ်ပညာမရှိဘူးနှစ်သူယုံမာတို့ကိုစိကပ်ပုံကတော့လောကမှာသူယုံမာများဖြစ်ကြရဲ့ပရိဘူများပုံနာများရှိကြရဲ့သူတို့ဟာတရားတရားမရှိကြဘူးအရှက်အကြောက်မရှိဘူးအကြအမြင်နေကြပြင်းရည်ကြရဲ့တတိမိကြရယ်ပညာမရှိကြဘူးအဲ့ဒီလိုပရိဘူများပုံနာများကိုအဲ့ဒီသူယုံမှဟာစီကက်လေးရှိပါတယ်၃သူယုံမှတို့ရဲ့အကျင့်အစီကိုကျင့်စီပုံကတော့သူယုံမှဟာမိမိဒုက္ခရောက်ဖို့ရာလဲကျင့်စီတယ်သူတပါးဒုက္ခရောက်ဖို့ရာလဲကျင့်စီတယ်မိမိသူတပါးနှစ်ဦးသားလုံးဒုက္ခရောက်ဖို့ရာလဲကျင့်စီတတ်တယ်၄သူယုံမှတို့ရဲ့အတိုင်းမင်ကိုတိုင်းမင်လေးရှိပုံကတော့သူယုံမာဟာမိမိဒုက္ခရောက်ဖို့ရာလဲတိုင်မင်နေသူတပါးဒုက္ခရောက်ဖို့ရာလဲတိုင်မင်နေမိမိသူတပါးနှုတ်ဦးသားလုံးဒုက္ခရောက်ဖို့ရာလဲတိုင်မင်တတ်တယ်ငါသူယုံမာပြောပုံကတော့သူယုံမာဟာလိန်ညာပြောလေးရှိရယ်ဂုံတိုက်လေးရှိရယ်ကြမ်းတမ်းတဲ့စကားကိုပြောလေးရှိရယ်အနှစ်မရှိတဲ့စကားကိုပြောလေးရှိပါတယ်6သူယုံမာအလုတ်ကိုလောက်ကင်လေးရှိပုံကတော့သူယုံမာဟာသူတပါအသက်ကိုတက်လေးရှိရယ်သူတပါဥစ္စာကိုခိုးလေးရှိရယ်သူတပါသားမယားကိုပြစ်မှားလေးရှိရယ်ခုနှစ်သူယုံမာအယူကိုယူလေးရှိပုံကတော့ပေးလူချင်းရဲ့အကျိုးမရှိပူဇော်ချင်းရဲ့အကျိုးမရှိကောင်းမှုမကောင်းမှုတို့ရဲ့အကျိုးရင်းအကျိုးဆက်မရှိဒီဘဝမရှိနောက်ဘဝမရှိမိဘကိုလှုပ်ကြွေးခြင်းရဲ့အကျိုးမရှိမွေးစားကပင်15နှစ်အရွယ်ခန္ဓာကိုယ်ကြီးမားတဲ့ပုံကူမရှိဒီဘဝနောက်ဘဝကိုတည်ပြီးဟောပြောကြကြင့်ကြံကြတဲ့ယဟန်ပုံနာမရှိလို့သူယုံမာဟာမှတ်ယူလေးရှိပါတယ်ရှင်သူယုံမာရဲ့လှူနှီးမျိုးနဲ့လှူလေးရှိပုံကတော့သူယုံမာဟာမယုံမသိလှူတတ်တယ်ကျွန်းအလုတ်သမားစရတဲ့သူတစ်ပါးကိုလှူခိုင်းတတ်တယ်စိတ်မပါဘဲလှူတတ်တယ်။စွန့်ပစ်တကယ်တို့ပြစ်ဆက်လက်ခတ်လှူတတ်တယ်။အကျိုးရှိလိမ့်မယ်လို့အယူမရှိဘဲလှူတတ်တယ်။အဲ့ဒီအကျင့်ဆိုးတွေရှိတဲ့သူယုံမာတည်တဲ့အခါသူယုံမာတို့ရောက်တင်ရောက်ထိုက်တဲ့ဘုံဘဝတို့ရောက်ရကြတယ်။အဲ့ဒီဘုံဘဝကတော့ငရဲဘုံဘဝနဲ့တရိษံအမျိုးအနွယ်တစ်ခုခုပဲဖြစ်ပါတယ်။ယဟန်တို့သူတော်ကောင်းဟာသူတော်ကောင်းကိုဒီလူဟာသူတော်ကောင်းပဲလို့သိနိုင်တယ်။သူတော်ကောင်းလေသူတော်ကောင်းဟာသူယုံမာကိုလေဒီသူဟာသူယုံမာပဲလို့သိနိုင်ပါတယ်။ယဟန်တို့သူတော်ကောင်းဟာသူတော်ကောင်းတရားရှိတယ်။သူတော်ကောင်းတို့ကိုစင်ကက်လေးရှိတယ်။
သူတို့ကောင်းအကြံစီကိုကြံစီလေးရှိတယ်။သူတို့ကောင်းအတိုင်ပင်ကိုအတိုင်ပင်လေးရှိပါတယ်။သူတို့ကောင်းစကားကိုပြောဟောလေးရှိတယ်။သူတို့ကောင်းအလုပ်ကိုလုပ်ကင်လေးရှိတယ်။သူတို့ကောင်းအယူကိုယူလေးရှိတယ်။သူတို့ကောင်းလှူနီးနဲ့လှူလေးရှိပါတယ်။တဲ့သူတို့ကောင်းတရားရှိပုံကတော့သူတို့ကောင်းဟာယုံကြည်မှုတရားတရားရှိတတ်တယ်။အရှက်အကြောက်ရှိတယ်အကြာမြင်များတယ်လုံလဝရိယရှိတယ်တတိရှိတယ်ပညာရှိပါတယ်နှင်းသူတော်ကောင်းတို့ကိုစင်ကက်လေးရှိပုံကတော့လောကမှာသူတော်ကောင်းဖြစ်ကြတဲ့ယဟန်ပုံနာများရှိကြတယ်သူတို့ဟာတရားတရားရှိကြတယ်အရှက်အကြောက်ရှိကြတယ်အကြာမြင်များကြတယ်လုံလဝရိယရှိကြတယ်တတိရှိကြတယ်ပညာရှိကြတယ်အဲ့ဒီယဟန်ပုံနာတို့ကိုသူတော်ကောင်းဟာစင်ကက်လေးရှိကြတယ်။၃သူတော်ကောင်းအကြံစီကိုကြံစီလေးရှိပုံကတော့သူတော်ကောင်းဟာမိမိဒုက္ခရောက်ဖို့ရာမကြံစီဘူး။သူတကပါဒုက္ခရောက်ဖို့ရာလည်းမကြံစီဘူး။မိမိသူတပါနှစ်ဦးသားလုံးဒုက္ခရောက်ဖို့ရာမကြံစီဘူး။မိမိသူတပါနှစ်ဦးသားလုံးအကျိုးများဖို့ရာဖို့သာပဲကြံစီပါရဲ့။၄သူတော်ကောင်းအတိုင်ပင်ကိုတိုင်ပင်လေးရှိပုံကတော့သူတော်ကောင်းဟာမိမိဒုက္ခရောက်ဖို့ရာမတိုင်ပင်ဘူးသူတပါဒုက္ခရောက်ဖို့ရာမတိုင်ပင်ဘူးမိမိသူတပါနှစ်ဦးသားလုံးဒုက္ခရောက်ဖို့ရာမတိုင်ပင်ပါဘူးငါသူတော်ကောင်းစကားကိုပြောဟောလေးရှိပုံကတော့သူတော်ကောင်းဟာလင်ညာပြောခြင်းကိုရှောင်ကျင်နေဂုံးတိုက်ခြင်းကိုရှောင်ကျင်နေကြမ်းတမ်းတဲ့စကားပြောခြင်းကိုရှောင်ကျင်နေအကျိုးမဲ့စကားပြောခြင်းကိုရှောင်ကျင်တတ်တယ်6သူတော်ကောင်းအလုပ်ကိုလုပ်ကင်လေးရှိပုံကတော့သူတော်ကောင်းဟာသူတပါအသက်ကိုတတ်လေးမရှိဘူးသူတပါဥစ္စာကိုခိုးလေးမရှိဘူးသူတပါသားမယားကိုပြင်မာကျူးလွန်လေးမရှိဘူး9သူတော်ကောင်းအယူကိုယူလေးရှိပုံကတော့ပေးလူချင်းရဲ့အကျိုးရှိတယ်ပူဇော်ခြင်းရဲ့အကျိုးရှိတယ်ကောင်းမှုမကောင်းမှုတို့ရဲ့အကျိုးရင်းအကျိုးဆက်ရှိတယ်။ဒီဘဝနောက်ဘဝရှိတယ်။မိဘကိုပြုစုလုပ်ကျွေးခြင်းရဲ့အကျိုးရှိတယ်။ငွေစားကပဲ15နှစ်အရွယ်ခန့်ကိုခန္ဓာကြီးမားတဲ့ပုဂ္ဂိုလ်ဆိုတာရှိတယ်။ဒီဘဝနောက်ဘဝကိုတည်ပြီးဟောပြောကြကြင့်ကြံကြတဲ့ယဟန်ပုံနာတို့ဆိုတာရှိတယ်လို့သူတော်ကောင်းဟာယူလေးရှိပါတယ်။ရှင်သူတော်ကောင်းလူနီးနဲ့လူလေးရှိပုံကတော့သူတော်ကောင်းဟာရွရွတီတီလေးလေးဆဆလှူတယ်ကိုယ်တိုင်းလှူတယ်စိတ်ပါလက်ပါလှူတယ်စွန့်ပစ်တကယ်တို့ပြစ်ဆက်လက်ခတ်မလှူဘူးအကျိုးရှိလိမ့်မယ်ဆိုတဲ့အယူရှိပြီးလှူတယ်အဲ့ဒီတရားများရှိတဲ့သူတော်ကောင်းတို့တည်ဆုံးတဲ့အခါသူတော်ကောင်းတို့ရောက်တင်ရောက်ထိုက်တဲ့ပုံပွားတို့ရောက်ရကြတယ်အဲ့ဒီပုံပွားကတော့အထက်တန်းစာလူဘဝနဲ့အထက်တန်းစာနတ်ဘဝတို့ဖြစ်တယ်ယခုတရားတော်အားနာယူကြကုန်သောဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းစမ်းမှန်ချမ်းသာကြပါစေရှင်